ပျောက်ဆုံးမြို့တော်အတ္တလန်တိတ်ရဲ့ဒဏ္ဍာရီကိုပလီတိုကဘယ်လိုစတင်ခဲ့လဲ Sport and Entertainment ကနေနှွေးထွေးစွာကြိုဆိုလိုက်ပါတယ်ခင်ဗျာပျောက်ဆုံးသွားတဲ့မြို့ပြနိုင်ငံတွေထဲမှာအတ္တလန်တိတ်လို့လူပြောများပြီးစိတ်ဝင်စားစရာကောင်းတာမရှိတော့ပါဘူးအတ္တလန်တိတ်ဒဏ္ဍာရီရဲ့မူလအစကိုပြန်ကြည့်မယ်ဆိုရင်တော့ထီအောင်ဂရိပညာရှင်ပလီတိုရဲ့စာပေလက်ရာတွေကနေစတင်ခဲ့တာကိုတွေ့ရပါတယ်တကယ်တမ်းဆိုရင်ဒီနေရာရှေးအောင်သုတေသနပညာရှင်တွေတွေ့ရှိခဲ့တဲ့နေရာမဟုတ်ပဲပလီတိုရဲ့စိတ်ကူးရင်ဖန်တီးမှုကနေပေါ်ပေါက်လာခဲ့တာပဲဖြစ်ပါတယ်ဒီလိုဒဏ္ဍာရီဆန်တဲ့မျိုးပြနိုင်ငံရဲ့တမိုင်းအစဟာဒသနိကဗေဒစာတမ်းတွေကနေစခဲ့တာဟာထူးခြားတဲ့အချက်ပါပဲပလီတိုဟာအတ္တလန်တိတ်အကြောင်းကိုသူ့ရဲ့ထေမီယက်နဲ့ခရစ်တီယက်လို့ခေါ်တဲ့ဒိုင်ယာလော့စာတမ်းတွေမှာအဓိကထားဖော်ပြခဲ့ပါတယ်သူဟာဒီဇလန်ကိုပုံမြင်တစ်ခုအဖြစ်ရေးသားခဲ့တာမဟုတ်ပဲသူ့ရဲ့အကောင်းဆုံးဆိုတဲ့ဂရိလူဖွဲ့စည်းပုံစံနဲ့ရှင်ပြိုင်မှုအတွက်မမောမှုနဲ့ဩဇာအာဏာတွေနဲ့ပြည့်နေတဲ့မျိုးပြနိုင်ငံတစ်ခုကိုပုံဖော်ဖို့အတွက်အတွေးအခေါ်ဆိုင်ရာကိရိယာတစ်ခုဖြစ်အသုံးပြုခဲ့တာဖြစ်ပါတယ်နောက်ဆုံးမှာတော့ဒီမျိုးပြဟာဖျားသခင်ရဲ့အမျက်ဒေါသကြောင့်နှိမ့်မြုပ်ပျက်စီးသွားခဲ့ရတာပါလွန်ခဲ့တဲ့နှစ်ပေါင်း2400ကျော်ကရေးသားခဲ့တဲ့ပလီတိုရဲ့စာတမ်းတစ်ခုကယနေ့အချိန်ထိကမ္ဘာနှံ့ကသူတွေတွေနဲ့ရဲနာရှာဖွေသူတွေကိုလှုပ်လှုပ်ရှားရှားဖြစ်စေနိုင်တယ်ဆိုတာကသူ့ရဲ့ဖန်တီးမှုစွမ်းဘယ်လောက်ကြီးမားလဲဆိုတာပြသနေတာပဲဖြစ်ပါတယ်ပလီတိုရဲ့စိတ်ကူးယဉ်မှုကနေစခဲ့တာဖြစ်ပေမဲ့အတ္တလန်တိတ်ကိုယုံကြည်တဲ့သူတွေဟာဒါကိုသမိုင်းဝင်အဖြစ်အပျက်တစ်ခုလိုမျိုးခိုင်ခိုင်မာမာလက်ခံထားကြပါတယ်သူတို့အတွက်အတ္တလန်တိတ်ဟာလွန်ခဲ့တဲ့နှစ်ပေါင်းထောင်ကြီးကဤပညာနဲ့ယဉ်ကျေးမှုရအလွန်တိုးတက်ခဲ့တဲ့တကယ်မျိုးတော်တစ်ခုဖြစ်ခဲ့ပြီးရုပ်တရက်သဘာဝဘေးအန္တရာယ်ကြောင့်ပျောက်ဆုံးသွားခဲ့ရတယ်လို့မြင်ကြပါတယ်ဒီလိုမျိုးတကယ်လောကထဲမှာတည်ရှိခဲ့တယ်ဆိုတဲ့ယုံကြည်ချက်ကပဲအခုထိလှုပ်လှုပ်ရှားရှားဖြစ်နေရခြင်းရဲ့အဓိကအကြောင်းရင်းပါပဲအတ္တလန်တိတ်ရဲ့ဒီနေရာနဲ့ပျောက်ဆုံးပုံဇာတ်လမ်းတွေနဲ့ပတ်သက်ပြီးသတင်းတွေဟာဇက်တိုက်ထွက်ပေါ်နေပါတယ်တချို့ကအတ္တလန်တိတ်သမုဒ္ဒရာရဲ့တနေရာမှာနင်းမြုပ်နေတယ်လို့ယုံကြည်ကြလို့တချို့ကမြေထဲပင်လေဒါမှမဟုတ်တခြားမထင်မှတ်တဲ့နေရာတွေမှာတည်ရှိခဲ့နိုင်တယ်ဆိုပြီးtheory တွေအမျိုးမျိုးထုတ်နေကြပါတယ်ကမ္ဘာနှံ့ကသူတွေနဲ့ရန်နာရှာဖွေသူတွေဟာလည်းဒီသတင်းတွေကိုအခြေခံပြီးရှာဖွေမှုတွေဇက်တိုက်ပြုလုပ်နေကြပါတယ်ဒီလိုမရေမရာဖြစ်နေတဲ့ပျောက်ဆုံးမျိုးတော်ရဲ့ဇလန်းကိုလူတွေဆွဲလန်းနေရခြင်းရဲ့အကြောင်းရင်းကတော့ရှေးခေတ်တုန်းကကျွန်တော်တို့ထင်ထားတာထက်ပိုပြီးခေတ်မီတဲ့ယဉ်ကျေးမှုတွေတည်ရှိခဲ့နိုင်တယ်ဆိုတဲ့စိတ်ကူးယဉ်မှုကိုလှုံ့ဆော်ပေးနေလို့ပါပဲအတ္တလန်တိတ်ဒဏ္ဍာရီယာနှစ်ထောင်ပေါင်းများစွာကြာမြင့်လာတာတောင်မှအဓိကမေခွန်းတစ်ခုကိုယနေ့တိုင်အပြေမပေးနိုင်သေးပါဘူးအဲ့ဒါတွေကတော့အတိအကျဘယ်နေရာမှာတည်ရှိခဲ့တာလဲနဲ့ဘယ်လိုပုံစံမျိုးနဲ့ပျက်စီးသွားခဲ့တာလဲဆိုတဲ့အချက်တွေပါပဲပလီတိုရဲ့ဖော်ပြချက်အရတညာထဲမှာတင်မြင်ကလေးနဲ့ရေလွှမ်းမှုကြောင့်ပင်လယ်ထဲနင်းမြုပ်သွားခဲ့တယ်လို့ယုံကြည်ရပေမဲ့ဒီအချက်ကိုသက်သေပြနိုင်တဲ့ရှေးအောင်သုတေသနထောက်ထားတစ်ခုမှမတွေ့ရသေးပါဘူးဒီလိုအဖြစ်မရှိသေးတဲ့အတွက်ပညာရှင်တွေဟာလည်းအားမလျှော့ပဲဆက်လက်သုတေသနပြုနေကြပါတယ်ပင်လယ်ကျမ်းပြင်တွေကိုစစ်ဆေးတာရှေးအောင်မြေပုံတွေကိုလေ့လာတာစုံနာနဲ့ရေအောက်နည်းပညာတွေအသုံးပြုပြီးပလီတိုရဲ့ဖော်ပြချက်တွေနဲ့ကိုက်ညီတဲ့နေရာတွေကိုရှာဖွေနေကြပါတယ်အတ္တလန်တိတ်ကိုရှာဖွေတွေ့ရှိခြင်းဟာတမိုင်းရဲ့အကြီးမားဆုံးသောဗေဒီတစ်ခုကိုဖြည့်ရှင်းနိုင်မှာဖြစ်တဲ့အတွက်ဒီလိုစုံစမ်းမှုတွေဟာရပ်တန့်သွားမှာမဟုတ်ပါဘူးဒီလိုစိတ်ဝင်စားစရာတမိုင်းအကြောင်းအရာတွေကိုဆက်လက်လေ့လာခြင်းနဲ့ဆိုရင် channel ကို like လုပ်ပြီး subscribe လုပ်ဖို့မမေ့ပါနဲ့နော်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်